အားလုံးမင်္ဂလာပါဒီခေါက်မှာတော့ understanding mobile web နဲ့ mobile app ပေါ့နော်ဆိုတော့ form မှာဒီချေလို့ဘယ်လိုမျိုးမြင်ရတယ်ပတ်သက်ပြီးတော့ဘယ်လိုနားလည်လဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပြောပြရမှာဖြစ်ပါတယ်အဲ့တော့ watch your lesson ကိုတွားရအောင်နော် okay အဲ့ဒီမှာဆိုလို့ရှိရင်ဒီမှာလဲဘာပဲတော့ကြည့်လိုက်ရအောင်နော် transcript ကိုပဲကြည့်လိုက်ရအောင်အဲ့တော့ပြလေးကြည့်လိုက်အောင်ဆိုတော့အော် okay ဟုတ်ပြီအဲ့တော့ဒီမှာဆိုလို့ရှိရင်အကယ်၍ပေါ့နော် mobile ကိုပဲတုံးလာကြတယ်ကွန်ပျူတာကိုတော့မှ mobile phone ကိုကွန်ပျူတာထပ်ပို့ပြီးတော့အသုံးပြုတတ်ကြပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အော်ဒီခုနဒီချေဗီဒီယိုတွေမှာပြောနေဆိုတော့ရှေ့မှာပြီးခဲ့တဲ့တစ်ခေါက်ဗီဒီယိုမှာတော့ငါ negative ဗီဒီယိုမှာဒီချေ answer ရောက်ခဏဒီမှာပြောခဲ့တယ်ပေါ့နော်ဘာလဲဆိုလို့ရှိရင်သူရရေပိုက်ပြင်းတဲ့ကိစ္စလေးအဲ့ဒါကိုနာတော့တတိယတော့အခုတော့တကယ်တော့တနာကူမှာစားနော်အဲ့တော့သူဒီမှာကာတွန်းလေးနဲ့ပြောပြထားဆိုကြည့်လိုက်ပါနော်ဗေးစင်ကပြက်နေပြီပြက်နေတဲ့ခါကျတော့သူပိုက်ပြင်းတဲ့လူကိုခေါ်ဖို့လိုတယ်ပေါ့ဒါပေမဲ့တက္ကစီရတဲ့ချိန်ကရောက်တော့မယ်အဲ့တော့သူကတက္ကစီပေါ်ရင်သွားလိုက်တယ်ပြီးသွားတဲ့ခါကျတော့မှသူ့ရဲ့ mobile phone ကနေပြီးတော့ကြည့်လိုက်တယ်ကြည့်ပြီးတဲ့ခါကျတော့မှပိုက်ပြင်းတဲ့ဆရာကိုသူလှမ်းဆက်လိုက်တယ်ညနေ9:00နာရီကျလို့ရှိရင်တွေ့မယ်ပေါ့အဲ့ဒီမှာအဲ့တော့ကိုယ့်ရဲ့ website မှာဖုန်းနံပါတ်ထည့်ထားဖို့လိုတယ်ဆိုတဲ့ဟာအဓိကအချက်ပေါ့နော်ဆိုတော့အဲ့ဒီဖုန်းနံပါတ်ထည့်သူကဖုန်းနံပါတ်ကိုပြန်ရိုက်စရာမလိုကောနောင်ဆိုပြီးတော့ one click လုပ်နေတဲ့အချိန်တော့ဖုန်းခေါ်လို့ရတယ်နော်ဆိုအဲ့ဒါခါလေးကြလို့ရှိရင်ဖုန်းနံပါတ်ကနေပြီးတော့ဖုန်းကိုပြန်ခေါ်တဲ့အခါမှာ link မဟုတ်နေဘူးဆိုတဲ့အခါကျရင်ခေါ်ရတာအဆင်ပြေရလေရှိတတ်တယ်ပေါ့နော်ဆိုအဲ့ဒီနည်းလမ်းနဲ့အတူတူပါပဲနော်နောက်ပိုင်းတော့သူအဓိကပြောသွားတဲ့ဟာကဒီကိစ္စနဲ့ပတ်သက်ပြီးတော့ပဲပေါ့နော်ပြောသွားတာပဲဖြစ်ပါအဲ့တော့ကိုယ့်ရဲ့ potential customer တွေကိုယ့်စီကိုရောက်လာဖို့အတွက် mobile screen မှာ fit လုပ်နေ fit လုပ်ထားဖို့လိုပါတယ်ပြီးသွားလို့ရှိရင်ခုနကပြောတဲ့ user friendly ဖြစ်စေမယ့်ပေါ့နော်ဒီ corner နေ navigation နေဓာတ်တွေထည့်ထားဖို့လိုပါတယ်အဲ့ဒီချင်လို့ phone မှာကြည့်လိုက်မယ်ဆိုလို့ရှိရင် location တစ်ခုဖွင့်လိုက်ပြီးဆိုရင်အဲ့ location ရဲ့ map ပေါ့နော် GPS နဲ့ဘယ်လိုသွားမလဲ phone ခေါ်မလားပြီးသွားရှင် message ပို့မလားသာသဖြင့် icon တွေတွေ့ရမှာဖြစ်တယ်ပေါ့နော်အဲ့လိုမျိုး mobile friendly လုပ်ထားတဲ့ strategy မျိုးပြောထားပေးတာပဲဖြစ်ပါတယ်အဲ့တော့ search engine and mobile searcher ပေါ့နော်အဲ့တော့ mobile search နဲ့သုံးပြတဲ့အခါကျလို့ရှိရင် website တွေက mobile friendly ဖြစ်နေဖို့လိုတယ်ဆိုတာရယ် mobile friendly ကိုအသုံးပြလာကြတယ်ဆိုတဲ့အကြောင်းကိုပြောထားပေးတာဖြစ်ပါတယ်အဲ့တော့ check your knowledge ကိုသွားရအောင်နော်အဲ့တော့ဒီမှာဆိုလို့ရှိရင် now feel had decided on a responsive website သူက website တစ်ခုလုပ်တော့မယ်ပေါ့နော် responsive website ဆိုတာက he needed to select a great design ဆိုသူကဘာလုပ်မလဲဆိုတဲ့အခါကျလို့ရှိရင်ဒီဖုန်းနဲ့လည်းကြည့်ရတာအဆင်ပြေတယ်ကွန်ပျူတာနဲ့ကြည့်ရင်လည်းအဆင်ပြေတယ် desktop နဲ့ကြည့်ကြည့်ဒီ tablet နဲ့ကြည့်ကြည့်ဘာနဲ့ကြည့်ကြည့်ကြိုက်တဲ့ screen နဲ့ကြည့်ရင်အဆင်ပြေတဲ့ပုံစံမျိုးသူ website ကိုပြုလုပ်တော့မှာပေါ့နော်အဲ့ဒီအချိန်မှာ here က website layout ကဘယ်လိုပုံစံမျိုးလုပ်တင်လဲဆိုတာကိုပြောရမှာဖြစ်တယ်ပေါ့နော်အဲ့တော့ number 1ဒီပုံစံမျိုးလုပ်တင်လား number 2 website ပုံစံမျိုးလုပ်တင်လား number 3 website ပုံစံမျိုးလုပ်တင်လားဆိုပြီးတော့ရွှေ့ပေးရမှာပဲဖြစ်ပါတယ်